ထိုင်းမြန်မာနယ်စပ်တစ်လျှောက်ကရွှေပြောင်းခြေချသူတွေရဲ့တာသမီတွေအားထားရဖြစ်တဲ့ရွှေပြောင်းပညာရေးရဝန်းဟာစစ်အာဏာသိမ်းမှုနောက်ပိုင်းမှာကြီးစွာသောအပြောင်းလဲတွေဖြစ်ပေါ်လာခဲ့ပါတယ်။အဓိကကတော့ဒီဘက်ထွက်ပြေးလာတဲ့လူများလာတာပေါ့။များလာတာကအရင်တုန်းကများတာနိုင်ငံရေးအရာပြေးတဲ့နိုင်ငံရေးလှုပ်တဲ့လူပေါ့။အခုကနိုင်ငံရေးမလှုပ်တဲ့လူရောလှုပ်တဲ့လူရောအကုန်လုံးလှုပ်ပြေးရတဲ့ပွဲဖြစ်နေတာ။ဘူးအကုန်လုံးကြောပြီးတော့ဟိုဘယ်လိုပြောမလဲရန်သူလို့တတ်မှတ်ထားတာဆိုတော့ဟိုရှုပ်ရွာတွေဆိုရင်မမမစီမဆိုင်ဘဲနဲ့နိုင်ငံရေးအရာငါနဲ့မဆက်ဆိုင်ဘူးလို့နေတဲ့လူတွေပါဟိုထွက်ပြေးရတဲ့ပွဲပေါ့နော်လူပွဲမျိုးဆိုတော့တခြားနိုင်ငံတွေမှာလူတွေများလာတာပေါ့ဥပမာဆိုထိုင်းဆိုရင်မြန်မာလူမျိုးတွေအပြည့်ဟိုလွယ်ဆုံးနိုင်ငံပေါ့နော်အဲမှာမိုက်ဂရိတ်ကြောင်းတွေလည်းရှိတော့သူတို့အတွက်ကမျောလင်းချက်ကဒီမှာလာရင်ကြောင်းလဲနေရမှာဆိုရဲရဲ့ကျပေါ့နော်အားရလေးနဲ့ပြေးလာတာများတယ်နောက်ထိုင်းမြန်မာနယ်စပ်ဒီမှာရှိတဲ့ဒုက္ခသည်စခန်းဒီမှာပြေးလာတာများတယ်ပေါ့နော်အဲဒီပါဆက်နဲ့တွက်မယ်ဆိုလို့ရှိရင်အရင်မိုက်ဂရိတ်ကျောင်းသား300ရှိတဲ့ကျောင်းကအခုက1000ပါဝန်းကျင်ဖြစ်သွားတယ်ပေါ့90ရာခိုင်နှုန်းလောက်တက်လာတော့ဆရာမဒီနေရာဖြတ်ထားခဲ့တယ်နော်အခုဒီဘက်ကိုတက်သွားမယ်မြန်မာပြည်မှာစစ်တပ်အာဏာသိမ်းခဲ့တဲ့2021 2022ပညာသင်နှစ်မှာထိုင်းမြန်မာနယ်စပ်တက်ခရိုင်နှစ်မှာရွှေပြောင်းကျောင်းသားကျောင်းသူဦးရေ7899ရှိခဲ့ရာကနေ2023 2024ပညာသင်နှစ်မှာတော့ရွှေပြောင်းကျောင်းသားဦးရေဟာ14628ဦးအထိတိုးလာတယ်လို့ MECC လို့ခေါ်တဲ့ရွှေပြောင်းပညာရေးဆိုင်ရာညှိနှိုင်းရေးစင်တာရဲ့ကောက်ယူထားတဲ့စစ်တမ်းတွေအရသိရပါတယ်။ဆရာမဦးရေအနေနဲ့လဲ981ဦးကနေ800ဦးရေနီးပါးအထိတိုးလာခဲ့ပါတယ်။ဒီထဲမှာမြန်မာပြည်ကနေနိုင်ငံရေးရတိန့်ရှောင်လာတဲ့ဆရာမတွေလည်းပါဝင်လာပါတယ်။လာစားဒီမှာကြာကျွန်တော်တို့စေတနာဝင်တဲ့လူမျိုးကျွန်တော်တို့ဒါကိုရီးယားဘဝတူတွေကလေးတွေပြုစုပြောင်းပြီးရဲ့အတွက်ကြောင့်ကျွန်တော်တို့ကဒီမှာလာစားကတော့ဟိုမရပါဘူးဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်စိတ်လွတ်လပ်မှုနဲ့ကိုယ့်ရဲ့ဟိုဒီမိဘမဲ့တွေဟိုစီဂျီယန်နဲ့စစ်ပေးဆောင်တွေတို့ကိုကျွန်တော်တို့လုပ်ပြရတဲ့ကြောင့်သူတို့ရဲ့ဘဝလေးတွေကိုကျွန်တော်တို့တတ်နိုင်တဲ့အားနဲ့ကူညီကြောင့်ကျွန်တော်တို့မရလဲပြောပါတယ်ထိုင်းနိုင်ငံတက်ခိုင်အပိုင်းနှစ်ဧရိယာမှာမဲဆော့ဖုတ်ဖရထဆောင်ရမ်းနဲ့မဲလမမြို့နယ်တို့ပါဝင်ပြီး2023 2024ပညာသင်နှစ်မှာရွှေပြောင်းကျောင်းပေါင်း64ကျောင်းအထိရှိနေပါတယ်။နိုင်ငံတကာတက္ကသိုလ်တွေနဲ့ချိတ်ဆက်နိုင်တဲ့ GED တန်းလို့ခေါ်တဲ့ General Education Development အတန်းတွေမှာတက်ရောက်နေတဲ့ကျောင်းသားကျောင်းသူတွေဟာလည်း2021 2022ပညာသင်နှစ်မှာကျောင်းသားဦးရေ385ဦးရှိရာကနေ2023 2024ပညာသင်နှစ်မှာတော့1119ဦးအထိတိုးလာခဲ့ပါတယ်။အကြီးမကြီးကတော့မလို့ဆက်တော့ဂျီဒီလည်းဖြည့်ပြီးသွားပြီ။သူအကောင်အစင်းတင်းတော့လောက်ပြီးသားပြီပေါ့နော်။သူကတော့ကျောင်းဆက်တက်ဖို့ကိုကဟိုစကောလာရေတော့ရှောင်နေရပေါ့နော်။ဒါပေမဲ့မရရင်လည်းသူအဖို့ဖားထားပေါ့။သူကတော့ဟိုဘက်ကျောင်းကိုဆက်တက်ဖို့တော့စိတ်ကူးထားတယ်ပေါ့နော်။ဂျီဒီပညာရေးစနစ်မှာဝေကြီးကုန်ကြမှုတွေရှိတာကြောင့်ရွှေပြောင်းကျောင်းသားအလုံးအတွက်တော့လက်လန်းမီတဲ့အနေအထားမှာရှိမနေပါဘူး။ဂျီဒီပြီးသွားရင်တော့ဘာမှကျွန်တော်တော့မလဲ background မရှိတော့ကျွန်တော် scholarship ကိုမရရအောင်ရှာပြီးတက်မရအောင်တက်ပြင်ရကျွန်တော်တက်ပြောက်တော့ဒီတက်ပြောက်ခဲ့တဲ့အချိန်မှာလဲကျွန်တော်နိုင်ငံကျွန်တော်ပြန်အကူညီဖို့အများကြီးကြောက်တဲ့နေရာနေပါဝင်ပြီးမယ်ပြင်ရရေးပိုင်းဖြစ်ဖြစ်တက်နိုင်တဲ့ငွေကြေးပိုင်းဖြစ်ဖြစ်ကျွန်တော်ထောက်ပံ့ချင်တယ်ကျွန်တော်နိုင်ငံတော့ကျွန်တော်ပြင်နေတော့အထူးဖြစ်ကျွန်တော်ပြင်နေကမြန်မာနိုင်ငံလုံးအဆိုးဆုံးပြင်နေဖြစ်နေစီးရေးရှိနေတင်မာနဲ့နေသားမှာရှိတဲ့အတွက်တော်တော်တော့ကျွန်တော်ပြန်လုပ်ပြရအောင်ကျွန်တော်ပြင်နေတယ်။ဒီဒီမှာကကြဟိုဆံမွေးကြီးတွေပြရတယ်။အဲတစ်ပါးကဟို89ဒေါ်လာပြရတယ်ပေါ့။တော့၄ပါးသာတော့ဒေါ်လာ360လောက်ကုန်တာပေါ့နော်။အဲ့ဒါကြီးအခက်အခဲဖြစ်လာတယ်။အဲ2022မှာစတာပေါ့နော်။အဲ့ကနေစလာပြီးတော့နောက်တစ်ခေတ်ပြန်ပြီးတော့အခက်အခဲဖြစ်တာကတက်သူတက်ဖို့ကျတော့ challenge ဖြစ်လာပေါ့နော်။ဟိုတက်သူကရန်ကိုဈေးကြီးတဲ့ခါကျတော့ကျွန်တော်ကလေးတွေတက်ဖို့ဆိုတာ scholar ရမှာဖြစ်လာတာပေါ့နော် scholar အတွက်ကျွန်တော်ပြန်ရုံးရတာပေါ့ထိုင်းနိုင်ငံရဲ့ဥပဒေအရထိုင်းမွေးစင်းရှိတဲ့ကလေးတွေသာအစိုးရအကြောင်းတွေမှာတက်ခွင့်ရှိတာကြောင့်ပုံစံမျိုးစုံနဲ့ထိုင်းမြန်မာနယ်စပ်ကိုရောက်လာတဲ့ကျောင်းနေအရွယ်ကလေးတွေဟာဒီလိုရွှေပြောင်းကျောင်းတွေအပေါ်မိခိုနေရတာလည်းဖြစ်ပါတယ်ကိုယ့်ရဲ့နိုင်ငံမဟုတ်တဲ့အတွက်ပေါ့နော်ဒီနိုင်ငံရဲ့အခွင့်အရေးအားလုံးတော့ဒီရွှေပြောင်းကလေးတွေကတော့ရမှာမဟုတ်ဘူးလေ
ဒီလိုမရသေး၍လဲသူတို့အားလုံးကဒီမှာရှင်သန်ရည်ဒီဖို့အတွက်ပေါ့နော်ခုလိုမျိုးဟိုတဆင့်နေတဲ့ပုံစံမျိုးပေါ့ပုံစံမျိုးနဲ့ပဲသူတို့ဖြတ်သန်းနေရမှာပဲဒါကလည်းဟိုတဖက်နိုင်ငံကတော့အပြစ်သွားပြောလို့တော့မရဘူးပေါ့လေဟိုကိုယ်နိုင်ငံကမကောင်းလို့ခုလိုမျိုးဖတ်လာခဲ့ကြတာဆိုတော့ဒီမှာအဆင်ပြေအောင်ဘယ်လိုနေကြမလဲဆိုတာကိုပဲသူတို့လည်းအဲ့ဒါပဲအဓိကတွေးကြမယ်လို့တော့ထင်ပါတယ်အခက်ခဲပေါင်းများစွာရှိနေတဲ့ရွှေပြောင်းပညာရေးစနစ်ကိုလက်လန်းမမီတဲ့ကျောင်းနေအရွယ်ကလေးတွေလည်းထိုင်းမြန်မာနယ်စပ်မှာရှိနေပါသေးတယ်သူတို့တွေကတော့မြို့ပြနဲ့ဝေးကွာတဲ့စိုက်ပျိုးရေးခြံတွေကရွှေပြောင်းလုပ်သားတွေရဲ့သားသမီးတွေပဲဖြစ်ပါတယ်ထားကျင်တာပေါ့အမြင့်မှာထားကျင်တာပေါ့မဟုတ်လားကိုသားသမီးအမြင့်မှာပဲထားကျင်တာပေါ့ဒါမှမဖြစ်နိုင်တဲ့အချိန်ကြီးကတော့ထားမှာပဲလေတွေ့တဲ့နေရာတော့ဘယ်လိုပဲအော်နောက်ပိတ်ဆုံးမဖြစ်ရင်ဖြစ်တဲ့နေရာမှာငါတို့တွေကတော့ကိုသားသမီးတွေငါတို့ဘဝမရအောင်ငါတို့ဘဝလိုမျိုးမဖြစ်အောင်တော့ငါတို့စာမတက်ခဲပေမဲ့ငါတို့သားသမီးတွေတက်ရအောင်ဒီလိုမျိုးလေးတော့ထားမှာပေါ့ဆရာရဲ့မဟုတ်လားဖြစ်နိုင်ရင်တော့အများကြီးထားချင်တာပေါ့သူတို့တွေကခုလိုစိုက်ပျိုးရေးခြံတွေနားမှာရှိနေတဲ့ကိုထူကိုထအကြောင်းတွေပေါ်မှာပဲသားသမီးတွေရဲ့ပညာရေးကိုမိခိုးအားထားရပါတယ်တချို့ကြောင်ကြီးတွေကဝေးတယ်ပြီးတော့ငွေကြေးရကောက်ခံမှုတွေများကြတယ်လေများကြတော့သူတို့မှအစာဝတ်နေအခက်အခဲရှိတဲ့အတွက်သူတို့မပို့ပြီးနိုင်ဘူး10နှစ်သားလျာတယောက်အခု9နှစ်သားလျာတယောက်ဆရာမလည်းတော်တော်ကောင်းပါတယ်သားသမီးရင်တရားလိုပဲလိုပဲမရှိရှိရနေတော့ခါကြမ်းလဲတလားကိုတရားဟုတ်ရင်တော့တလားတရားနဲ့ပေါ့နော်ခုနောက်ပိုင်းတော့9ရက်တစ်ပတ်ကို9ပတ်လို့ပြောဒါမှမပေးတဲ့ခါလည်းမပေးဖြစ်ပါအောင်ဆရာရဲ့အစင်မပြေတဲ့ခါတော့လည်းဆရာမမပေးဖြစ်ဘူးပေါ့ပြေတဲ့ခါတော့လည်းပေးဖြစ်တာပေါ့အခုလာရောက်လာတဲ့ကလေးတွေကတချို့ကလေးတွေကစစ်ချောင်ကလေးတွေလည်းရှိတယ်မြန်မာပြည်မှာအဲနေလို့မရလို့ပြတ်လာတာကလေးတွေလည်းရှိတယ်ပေါ့နော်အရင်ကတော့မြန်မာပြည်မှာအကျွေးတွေကြောင့်ဘောစီးပွားရေးအစင်မပြေလို့ပေါ့လားတက်လောက်စားတဲ့လူတွေရှိတယ်အခုနောက်ပိုင်းမှာကျတော့ဘလို့မှနေလို့မရလို့ရောက်လာတဲ့ကလေးတော်တော်များများလည်းရှိပါတယ်အမီစီစီရဲ့စစ်တမ်းတွေအရဆိုရင်မြမရွှေပြောင်းကျောင်းတွေမှာထိုင်းဘာသာသင်ပြသူဆရာတွေလည်းပါဝင်နေပါတယ်။ထိုင်းဘာသာသင်ပြသူဆရာဦးရေက2023 2024ပညာသင်နှစ်မှာ89ဦးရှိပါတယ်။စာဖို့အတွက်ဆန်လေးရှိလေးပြီးတော့ငါတက်တာတွေယူလိုက်တယ်ဟုတ်ပြီလား။ဟုတ်တယ်။တောင်းတမီတို့ဆရာကဓာတ်တွေကိုခွဲပေးလိုက်တယ်နော်။ဟုတ်ပြီလို့လည်းဆရာလို့ရှိသေးတယ်။ဒီမှာကျွန်တော်မူလတန်တင်တယ်မူလတန်တင်တယ်ကျွန်တော်ထိုင်းဆောင်ကျွန်တော်အခြေခံတင်ပြီးကျွန်တော်ပြီးလို့အခက်ရအခြေခံတင်တယ်အခြေခံတင်ပြီးမှာကလေးတွေကဒီမှာက14 15ရောက်သွားဆင်ကျွန်တော်ခဏပြောသလိုပဲကျွန်တော်ရာသီလိုက်တယ်ရောက်သွားကြတယ်မိဘတွေကူညီပြီးတော့အလုပ်လုပ်ကြတယ်အဲ့ဒီတွက်ကလေးတွေအကြောင်းမဆက်မတက်ဖြစ်တော့ကျွန်တော်တို့မှာထိုင်းပညာရေးကောဆောင်တော်ဆိုတာရှိတယ်ဆရာထိုင်းပြပပညာရေးပေါ့နော်အသက်ဘလောက်ပဲကြီးကြီးကိုယ့်ရဲ့ပညာရေးအလိုက်သူကအကြောင်းပြနေလို့ရတယ်ဆရာအဲ့ဒါကိုကျွန်တော်ပြင်ပြီးချိတ်ဆက်ပြီးတယ်သူကနှစ်နှစ်ကို3တန်းအောင်လဲဆရာตัว2เนี่ยตัดได้3ตันออกเลย4เนี่ยตัด6ตันออกเลย6เนี่ยตัด9ตันออกเลยตัวไอ้ปัญญาเนี่ยจะฉิ่เสร็จไปแล้วคือสิตัวที่ปัญญาเนี่ยตัดไว้แล้วเสร็จตัวมาท้ายมาตัวจ้องตากัดสู่ถั่วละเจ้าตากัดถั่วละไม่สู้ดีมาณีราสายบากัดมาบาอ่ถอกทามาไม่ရှိดาเนี่ยสายตัวตั้วลาดาปูอศีพี่เลยเสียမြန်မာနိုင်ငံမှာဖေဖော်ဝါရီလ10ရက်နေ့ကထုတ်ပြန်လိုက်တဲ့စစ်မှုမထမ်းမနေရဥပဒေကြောင့်ရွှေပြောင်းအခြေချသူနဲ့ရွှေပြောင်းကျောင်းသားတွေကပိုတိုးလာနိုင်မယ်လို့ပညာရေးအတိုင်းဝိုင်းတွေကခန့်မှန်းနေကြပါတယ်